ชกเลยลิซ่าอ่ะดิโลเอ้ลงอ่ะอย่าล่ะชื่อไอ้หล่อမျိုးเทสนี้เนี่ยบ่เนาะนี่เอาจิเตาปอมมาดิบัวเตยลาเมเปลี่ยนมาเต็มเมมูดาโรเปลี่ยนสิดาตะคู่เลยตะคู่นั้นชินน่ะหมูเป็นดาลุงเหงเตี่ยวแก่ force บ่อตันแจ้มมาอีอตันแค่ขွန်อ่ะดาปี่ส่งเลยรู้เสียรู้ดีเนี่ยมาตัดมาเลยจ้ะบาเลยลูบัวก็ติดตัวเลยอารมณ์น้อมไม่ปี่ส่งได้อัจฉิเสียหาปี่ได้ชีเยตะโพโหรงก็อมองดาล่ะโหรงก็อมองเลยนะอธิเจนนำเมตาโห เจริญเปียบอกว่าเมื่อเช้าเลยยังไม่ไม่เนี่ยเอ่อบีแฟนเบรดูยังไม่ต้องเนี่ยอะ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 อ
င်ဇာကားလေးလည်းရိုက်ထားတယ်။အာနောက်ပြီးကြတော့ဟိုတချင်းလေးလည်းထပ်ထွက်လို့ရှိတယ်။ဟိုတချင်းနဲ့မအစိတ်တက်ဘူး။ပြန်မြင်အောင်လေတို့တိတ်ကဖြစ်စင်များ။အဲ့လိုကောင်းတဲ့တချင်းကိုသားသားကောင်မလေးကိုဘာလို့တစ်ခါမှမဆိုပြတာလဲ။ဒါလေးတခုတော့အပြစ်ပြောစရာရှိပါတယ်။ကျွန်တော် R&B All Problem နဲ့ကြိုက်တာဟာ။I'm your brother that ဒီတချင်းနဲ့ဒါ changes ကတော်တော်ဖြစ်သွားမှာเนาะလို့ပြောင်းနေပေါ့เนาะအဲ့တော့အနုပညာလောဘကြီးရပါเนาะသူ့ရအောင်တင်ပေးပါဒီလို့ဆိုငယ်ပြီလားဘုံငယ်ဟောင်းလေးတို့ဘဝတွေဟာမင်းချင်းနဲ့စီးစငယ်တဲ့နေရာတွေ့ရမှာဆရာတို့နေလေတွေ့ရပေါ့เนาะသူရတစ်ခေါက်မှာအများကြီးအဲ့ဒီမှာတွေ့ရပြီလေမမဒီချင်းကလည်းခတ်တာတခြားလေအမတို့အဲ့ချိန်မှာပြိုင်ပွဲရပြန်ရပြီဆိုတဲ့ကမှာလူတွေရောအကုန်အရင်တွေ့ကြတဲ့အချိန်မှာကြောက်ကြတာပေါ့နော်ဒါဒီသင်းကတကယ်တော့လွယ်ကူလာတဲ့သင်းတော့မဟုတ်ပါဘူးခရက်တုံးနေတဲ့သူကရှတ်တတ်တဲ့အတန်လေးပါဒါလူတယောက်ရဲ့ကိုယ်ပိုင်အတန်လေးပါဒါကတော့ gift တဲ့ပေါ့နော်မိကိုဖျားပေးထားတဲ့အတန်ပေါ့ Can give you love ဘုံမြင်ဟောင်းလေးသူ့ဘဝတွေဟာရှင်ကောင်းလာနေမြတ်တော့နေရဲ့သူဟူဝေးမဟူဝေးစီမရွေးခံလေးမလို့လောကမထင်ထားဟုတ်တယ်ကြည့်ရအောင်ရှိရဟုတ်တယ်အဲ့ကြောက်နေတဲ့တုံနေတဲ့ကြားထဲမှာသူ့ရဲ့ original voice လေးကတုံးကလာလေးအရန်လှပြီးတော့ဘယ်လိုပြောမလဲဒီအနုပညာရှင်တယောက်လူမျိုး feeling ပေါ့အတန်ပေါ့နော်အဲ့ဒါလေးကိုမမတို့ကရှာတွေ့ခဲ့ပါလေ